မင်္ဂလာပါစံတဲ့တစ်စရိုက်နဲ့ကွန်ပျူတာစပန်တို့လုပ်ငန်းကနေပြီးတော့ကြိုဆိုလိုက်ပါတယ်အခုကျွန်တော်ဒီသင်ခန်းစာလေးကို tutorial ဗီဒီယိုတစ်ခုအနေနဲ့ပြုလုပ်ဖန်တီးပြပါမယ်ကျွန်တော်ရဲ့ဒါကတော့ Facebook မှာကျွန်တော်ရဲ့ page ပါကျွန်တော်စီကိုတစ်စရိုက်ချင်တာပဲဖြစ်ဖြစ်စပန်ထိုးချင်တာပဲဖြစ်ဖြစ်လုပ်ငန်းများအနံပေးနိုင်ပါတယ်သင်တန်းတက်ရောက်ခြင်းလည်းကျွန်တော်စီမှာသင်တန်းတွေသင်ကြားပို့ချပေးပါတယ်လုပ်ငန်းလုပ်နိုင်သည့်အထီကိုကျွန်တော်တို့သင်တန်းပေးပါတယ်ဟုတ်ပြီကျွန်တော်လေ့ကျင့်ခန်းလေးစတင်ပါမယ်ဒေါမန်စတူကန်လေးတစ်ခုရေးဆွဲမယ် rectangle 2ကိုရှူလိုက်တယ်နောက်ထပ်တောင်းမှန်စတူကန်တစ်ခုထပ်ယူမယ်အဲ့လိုယူပြီးရဲ့နောက်သူတို့နှစ်ခုကိုအပေါ်ထိတ်ညီးနေအောင်လို့ slash မှတ်ထားပြီးရင် .8 ဆိုတာကိုရွေးချယ်ပေးပါအဲ့နှစ်ခုကို slash မှတ်မယ်သူတို့နှစ်ခုပေါင်းမယ် mesh shape component ဆိုပြီးတော့ဒါပေါင်းလိုက်မယ်အဲ့နေရာမှာနှစ်ခုလုံးပေါက်ထွက်နေတဲ့ဆိုရင်တစ်ခုစီဟာ combine shape ဆိုတာဖြစ်အောင်ပြန်စစ်ပေးမယ် combine shape အဲ့နှစ်ခုဖြစ်မှသာလျင် mesh shape component ဆိုတာနှိပ်လိုက်ရင်နှစ်ခုဆက်သွားမှာဖြစ်တယ်ဆက်ပြီးတော့ဒီနားလေးကိုစဝိုင်းလေးတစ်ဝိုင်းသုံးမယ်အဲ့စဝိုင်းလေးဒီဟောဒီတောင်းမှန်စတူကန်နဲ့ control D အလဲကောင်ဒီလိုတဲ့တယ်လေးထားပေးမယ်ဒီစဝိုင်းကသူ့ကိုပိုင်းဖြတ်ခြင်းနဲ့ဒီအတွက်ဟောဒီစဝိုင်းလေးဒီ subtract from shape ကိုရွေးချယ်ပေးပါဒီအောက်ကပုံရိပ်ကတော့ combine shape ကိုပဲရွေးချယ်ပေးထားပေါ့သူတို့နှစ်ခုကို slash မှတ်ပြီးရင်ဘာလုပ်မလဲ mesh shape component ဆိုတာကိုရွေးချယ်ပေးလိုက်ပါဒါလေးရလာအဲ့လိုရလာတဲ့နောက်မှာကျွန်တော်လူကျင်တာပြင်မယ်ပန်တူလေးကိုရွေးလိုက်ပါတယ် control လေးဖိပြီးတော့ဒါလေးကို select မှတ်မယ်ဒီဘက်နည်းနည်းရွှေ့မယ် control ဖိပြီးတော့ဒီကောင်လေးကိုအောက်ဆိုင်မယ်ဒီနားမှာအမှတ်လေးပိုးနေရင် click ချက်နှိပ်ပြီးတော့အမှတ်ကလေးပြန်ဖြုတ်တယ် control ဖိပြီးတော့ဒါလေးကိုအောက်ဆိုင်ဒီလိုနေထားလေးတစ်ခုဖန်တီးလိုက်ပါတယ်ကဲသူ့ကိုဒီဘက်တစ်ချမ်းကို copy ပွားမယ် copy ပွားမယ်ဆိုရင် control ရဲ့ order ရဲ့ T ရဲ့ကိုနှိပ်မယ်ဟောဒီအလဲမကလေးကဒီကောင်ကိုဗဟိုပြုပြီးတော့လှည့်ကျင်တာ right click ထဲကနေပြီးတော့ flip horizontal ကိုပေးတယ်ဘဲညာကိုဒီလိုမျိုးလန့်ကျင်လို့ကဲအဲ့နှစ်ခုကျွန်တော်ဆက်ကြမယ်နှစ်ခုလုံးကိုဆက်မယ်ဆိုရင်တစ်ခုတစ်ခုစီဟာ combine shape ဖြစ်ရပါမယ်ဒါမှသာလျှင်တို့ဆက်မှာဖြစ်တယ်အဲ့ဒီနှစ်ခုကို select မှတ် mesh shape component ဆိုတာကိုရွေးချယ်လိုက်ရင်ဒီလိုဆက်သွားမယ်ဟောကိုလိုချင်တဲ့အချိုးလေးအဆင်ပြေပြီလားမပြေသေးဘူးဆိုရင်ဆန်တာရှေတာလေးတွေဖန်တီးပေးပါသူ့ selection ပြောင်းတယ် right click make selection layer တစ်ခုမှာဖြည့်ခြင်းတယ်အရာမဖြည့်သေးဘူး stroke ထည့်ခြင်းတာ edit တဲက stroke ထည့်တဲ့အခါမှာ inside အတွင်းဘက်ကိုထည့်ခြင်းတယ်လိုသလောက်ဒါရှူလိုက်မယ် inside ဟုတ်ပြီဒီလိုသဘောတရားလေးကဲ inside ထည့်ပြီးရဲ့နောက်မှာကျွန်တော်တို့ stroke ထည့်ပြီးလို့ရှိရင် stroke ထည့်ပြီးတော့ကျွန်တော်ဒီဘက်အတွင်းပိုင်းလေးကသူကလုံးနေတယ် selection လေးဖြုတ်လိုက်တယ်အဲ့ဒီနေရာလေးကိုတစ်ချက်ပြန်ပြင်ကျင်တယ်အဲ့ဒီနေရာလေးမှာဒီကနေစတင်ပြီးတော့ဒီကိုတဲတဲ့လေးကျွန်တော်မြင်းလေးပန်တူးလေးနဲ့ရေးဆွဲလိုက်တယ်ထုံနေတကောင်ပဲ
ဒီနေရာလည်းတစ်ဖြောင်းလေးဖြစ်ချင်တယ်ဟုတ်ပြီဒီနေရာလေးကိုဆက်ဆွဲလိုက်ပြီးတော့ selection ပြောင်းလိုက်တယ်အရောင်ဖြည့်မယ် order best page တခါတည်းမှာ design တွေရေးဆွဲတဲ့အခါမှာ down လေးတွေခြုံတာလေးလုံးတာလေးတွေကိုသတိထားပြီးတော့လိုအပ်ရင်ကိုနီးကိုယ်နဲ့ပြင်ပေးရပါတယ်ပန်တူးလေးနဲ့ဆွဲတယ်သူ့ရဲ့အဖြောက်မြင်းဖြောက်ဒီယူပြီးတော့ဒီလိုမျိုးတိုင်းထွာပေးလိုက်တယ်ဒီနေရာအသားလေးကိုထပ်ပြီးတော့ဖြည့်ပေးလိုက်မယ် order best page အဲ့ဒါမှဒါလေးဒီ down လေးတွေခြုံတော့ design လေးတွက်လာတာပေါ့ okay ဒီအတွင်းထဲကို selection ရချင်ပါတယ်အတွင်းထဲက selection ကိုရချင်တော့အသုံးပြုမှာဘယ်သူကိုလဲ magic wand 2 magic wand 2ကိုအသုံးပြုတဲ့အခါမှာအတွင်းကိုထောက်လိုက်ရင်ဒီအတွင်းနေရာလေးပဲရချင်တယ်အဲ့တော့ဒါကြောင့်မို့ကျွန်တော်တို့ဘာကိုရွှေ့မလဲ magic wand နဲ့ selection ထောက်တဲ့အခါမှာဒီခွင်လေးတွေပဲရချင်တာဖြစ်တဲ့အတွက်ဟောဒီ sample only contiguous pixel ဆိုတာလေးဖွင့်ပေးထားဒါမှ click နေလိုက်တဲ့အခါမှာဒီတွင်းထဲကိုရမှာဒီကောင်မဖွင့်ထားရင်အပြင်ဘက်တွေပါလာလိမ့်မယ် okay အဲ့တော့သူ့ကို layer တစ်ခုမှာအရောင်တစ်ခုထပ်ဖြည့်မှာအရာတစ်ခုထပ်ဖြည့်မှာဆိုတော့သူ့ကို selection နဲ့ချုပ်နေတယ် select ထဲက modify contrast ဆိုတာ selection ကိုချုပ်တာကိုလိုဒီလောက်ချုံလိုက်တယ်3 pixel လောက်ချုံပေးလိုက်တယ်ကဲချုံလိုက်ပြီးတော့ဒီကောင်လေးကိုအပြာရောင်လေးဒါဖြည့်လိုက်မယ် order best page control D ဒီလိုလေးပေါ့ကဲဒီမှာလည်းဘာတော့တွေ့လဲဆိုတော့ selection contrast နဲ့ခြုံတော့ဒီနားလေးကလုံးနေတယ်ဗျအဲ့ဒါလေးပြင်ကျင်သေးတယ်ဒီနေရာကျတော့ဒီအတွင်းသွားကိုကျွန်တော်ဖြတ်ပြမှရအောင်ပန်တူးလေးနဲ့ control လေးဖိပြီးတော့လိုစလောက်သူနဲ့တော့တဲပြီစီဟုတ်ပြီအဲ့လိုယာထားပြီးတော့ကျွန်တော်ဒီအတွင်းပိုင်းလေး selection လေးပြောင်းလိုက်မယ်ပြောင်းပြီးတော့ delete ကိုနှိပ်လိုက်မယ်ဒီတောင်လေးခြုံသွားပြီကျွန်တော်ဖြတ်တောက်လိုက်တယ်ဒီလိုနေထားလေးရချင်ကဲဒီဘက်ဖြတ်ပြီးတော့ဒီဘက်လည်းကျွန်တော်လုံးမှာတင်တော်မှာပေါ့ဒီမှာလည်းအဲ့ဒီလိုပါပဲလိုအပ်တယ်လို့ဒါရှူတယ်ပြီးရင် selection ပေးတယ် delete ကိုနှိပ်တယ်ဟောဒီပုံစံလေးဖြစ်လာပြီအဲ့တော့အပြာရောင် layer တစ်ခုအနက်ရောင် layer တစ်ခုကဲဆက်လက်ပြီးသွားပါမယ်အရောင်လေးတွေဒီနားလေးတွေထပ်လုပ်ချင်သေးတယ်ဒီလိုပုံစံလေးအရောင်လေးတွေအဲ့ဒီနားလေးမှာပန်တူးရွေးပြီးတော့ဒီခုံလေးယူလိုက်တယ်ဟောဒီလိုလေး selection ပေးလိုက်တယ် make selection okay layer တစ်ခုမှာအရောင်ဖြည့်မယ်order best page အဲ့ဒီခါကျတော့သူဒီအောက်က layer တွေကိုဖုံးကွယ်သွားတယ်ဒီပုံရိပ်ဒီ layer ရဲ့ dynamic အတွင်းထဲမှာမြင်စေချင်တာဒါကြောင့်မို့ order ဖိပြီးတော့ဒီ layer နှစ်ခုချာကို click နှိပ်ပြီးတော့ဒီလိုတွန်းပေးလိုက်တယ်ဒီပုံစံလေးဖြစ်သွားတာပေါ့ကဲဆက်ပြီးတော့ဒီအောက်ကအဝိုင်းလေးထပ်လုပ်အောင်အဝိုင်းလေးကိုထပ်လုပ်မယ် rectangular electrical marquee 2နဲ့ဒီလိုလေးရေးလိုက်တယ်ဟောဒီ layer 9နဲ့မှာပဲဆက်ဖြည့်လိုက်မှာ layer 9နဲ့မှာပဲဆက်ဖြည့်မယ် okay order best page ဒီလိုလေးကျွန်တော်ရပါတယ်ဟုတ်ပြီအဲ့တော့ကိုကလိုတဲ့လောက်ပုံစံလေးချဲ့ပါ
လေးရသွားကဲတော့ဒီနောက်ကအနီရောင်အင်ကြီးလေးအဝါရောင်အင်ကြီးလေးဆက်ပြီးတော့လုပ်မယ်ဟောဒီ layer ကိုပဲကျွန်တော် copy ပွားပြီးတော့ size နည်းနည်းသေးပြီးလဲ့မယ်ကဲဒီတော့ဒီ layer ဒီအင်ကြီးတစ်စုံစာကို group လေးဖွဲ့လိုက်မယ် control G group ဖွဲ့ပြီးတော့သူ့ကို copy ပွားမယ် order ဖိပြီးတော့ပွားတယ်အဲ့ layer ကိုအောက်ဖက်မှာထားမယ်လဲ့မယ် control D size ကိုနည်းနည်းသေးမယ်လဲ့တယ်ကျွန်တော်သူ့ရဲ့ဒီနောက်မှာကျွန်တော်သွားမယ်ဟုတ်ပြီအဲ့တော့ဒီနေရာမှာဒီ layer ထဲမှာဒီအင်ရဲ့အရောင်သားလေးပြောင်းခြင်းနဲ့ဒီ group ကိုပြန်ဖွင့်လိုက်တယ်သူ့ပေါ်ကနေပြီးတော့ခုန layer တုန်းကဒါတွေဝင်ခဲ့တာတွေဒါပြန်ဖြောက်တယ်ဟောဒီ layer 8သူအရောင်ပြောင်းမယ် control ဖိပြီးတော့ဒီ layer ကို selection ခေါ်ပြောင်းခြင်းတာကအနီရောင် order backspace ဒီလိုအနေထားလေးပေါ့ဟုတ်ပြီနော်အဲ့ဒီနေရာမှာဒါလေးတွေအပေါ်က layer တွေကိုဖောက်မြင်နေတာလေးတွေရှိနေတယ်ဒါပေမဲ့ဒီကိစ္စဆက်ပြီးတော့မှဆောင်ရွက်မယ်သူ့နောက်တစ်ခါ copy ထပ်ပွားမယ်ဗျ order ဖိပြီးတော့ဆွဲထုတ်လာတယ် control နဲ့ D နဲ့ကိုနှိပ်တယ် right click flip horizon အဲ့လိုယူလိုက်တယ်ဟုတ်ပြီဟုတ်အဲ့တော့ကျွန်တော်ကဒီ group ဒီ layer နော်ဒီဘက်ကဟောဒီ layer တွေကအရောင်လေးအင်ကြီးရောင်လေးကိုအဝါရောင်လေးပြောင်းလိုက်မယ် order backspace ဒီလိုအနေထားလေးယူလိုက်မယ်ယူပြီးတော့မှဟောဒီအနက်ရောင်ဒီအင်ကြီးလေးတွေကိုဒီလိုအဖြူလေးနဲ့ဖုံးကွယ်ကျင်တာအင်ကြီးလေးကိုအဖြူလေးနဲ့ဒီလိုလေးဂျားလေးဟာထားကျင်တာဟုတ်ပြီအဲ့လိုဂျားလေးဟာထားကျင်တာဖြစ်တဲ့အတွက်ဒီ design ထဲမှာကြည့်လိုက်တော့ဒီထဲမှာဒီလိုအပေါက်ကလေးတွေဖောက်နေတယ်ကဲတော့ဒီကောင်းရဲ့ layer ကိုပြန်သွားကြမယ်သူ့ layer ဘယ်မလဲ control ဖိပြီးတော့ဒီ layer လေးကို click နှိပ်လိုက်သူ့ group ကိုရွှေ့ပြီးသားဖြစ်သွားမယ်ဟောဒီမှာ layer 7အဲ့တော့ဒီ layer 7လေးကိုဒီကောင်းလေးကိုခြားနာဖို့ stroke လေးသုံးချင်တယ်ဟောဒီ layer 7ကို double click နှိပ်လိုက်တဲ့အခါမှာ layer style ပေါက်ထွက်လာမယ်အဲ့ဒီထဲက stroke ကိုရွေးမယ် stroke မှာအဖြူရောင်လေးရွေးမယ်ဖြူရောင်လေးဒီမှာတေးသေးလေးစတင်ထွက်လာပြီဖြူရောင် stroke ကိုနည်းနည်းကြီးလိုက်မယ်ကြီးတဲ့က inside မကြီးဘူး outside အပြင်ဘက်ကို stroke ထွက်မယ်ဒီလိုလေးပေါ့ဒီနေထားလေး okay အဲ့တော့ဒီပေါ်ကဒီအစွန်းထွက်နေရလေးတွေလေကိုနီကိုကနေလို့သလိုဖုံးထားမယ်ရွယ်စားသူ့ရဲ့ရွယ်စားသေးမှလားအဲ့ layer group နှစ်ခုကို select မှတ်လိုက်မယ် control D size နည်းနည်းလေးထပ်သေးအောင်မယ်အောက်ကိုနည်းနည်းချမယ်ဒီပုံစံလေး
အဲ့တော့ဒီဘက်အပေါ်ပိုင်းလေးကိုကျွန်တော်တို့ဖြောက်ထားခြင်းနဲ့ဖြောက်ထားခြင်းနဲ့ဆိုတော့ group တစ်ခုချင်းစီကိုကျွန်တော်ဟောဒီ layer group တစ်ခုချင်းစီသုံးမှရမယ်အဲ့ဒါလေးကိုကျွန်တော်ဘယ်လိုလုပ်မလဲ layer mask ကိုသုံးမယ် polygon နဲ့ lasso tool လေးနဲ့ click နှိပ်တယ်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 ဟုတ်ပြီဒီလိုလေးယူလိုက်တယ်ပြီးရင်ဒီ layer မှာ layer mask လုတ်ကလေးနှိပ်ပေးလိုက်တယ်ခုန selection အတွင်းနဲ့ပဲပုံကိုပြတာအပြင်ကိုဖြောက်သွားပြီအဲ့ဒီတိုင်းပဲ layer mask ကိုဒီမှာသုံးမယ်ဒီဘက်အနီကိုလည်းအဲ့တိုင်းအနီ layer ကဘယ်မလဲအနီ layer လိုက်ရှာတယ်တွေ့ပြီသူကို layer mask ကိုနှိပ်ပေးလိုက်တယ်ဟောဒီပုံစံလေးပေါ့ZANDHID something tutorial okay ဟုတ်ပြီအဲ့တော့ဒီသင်ခန်းစာလေးကိုလေ့ကျင့်ပြီးတော့ပညာတွေတိုးပွားနိုင်ပါစေ